มิงลาวาชิจมารุเมียคิงวีลูกขอบาร์เอียรีเบย์เลนี่เอ็นเจ็บล้อมเมนชานาเย่ท่านามุเล็บเชื่อบาร์เช่แล้วเอียรีเบย์เอ็ดีเลนี่เอ็นเจ็บล้อมเมนไปงูจมารุเปล่าที่ยีป้ายาอยากเด็กแข่งกันนานีพี่รอสายวันนี้เลยสรุปเช่เลนี่เอ็นเจ็บล้อมเมนชานาสูบีตีเดนปอนอตีเดนเขวบีรอกูจมารุเดาทาวาร์เอียรีเบย์เอ็ดีเลนี่เอ็นเจ็บล้อมเมนชานามาสรุปเช่จมารุตินเดนมังส่งปอนอมิวมิวที่ซาบีรอวินลาเร เลเวลการนี้พี่รอทราบพี่รอที่ดาวเสาร์ปอนอตุ๊กเส้นเส้นจะตัวอะไรประมาณมูดีพี่รอจะมาเรียนเต้นนี่มิวสิกไปบ้างเลยอุปมาเนี่ยจะมาเรียนว่าไม่สวยแต่ทำไมเราไม่ไล่สรุปสิ่งไม่ไล่เลเวลมาเช่นว่าเราเอนทรีเลเวลชิเม่ซูเปอร์ไวเซอร์เลเวลชิเม่นักการเมนเจอร์เลเวลชิเม่ไอ้เลเวลต้องมีสโลโก้เป็นยังจะเกะดีกาจ้าเลยเช็คเงินเต้นนี่ปอนอไอ้ลูกเช็คเงินเต้นนี่ลูกจะมาเรียนเตะชาร์จเงินเต็มจ้าไปเลยปีตัวเลขาจะรู้สิ่งต
ဘက်ကပံ့ပိုးပေးနိုင်တဲ့စရာကိုအမြဲစဉ်းစားပြီးတော့တင်ပြနေလုပ်ပေးနေပါတယ်။ထို့နည်း၎င်းမဲ့ကျမတို့ဒီဝန်ထမ်းဖြစ်လာပြီးဆိုတော့မှဝန်ထမ်းတဦးချင်းရဲ့သူ့ရဲ့အတွေ့အကြုံပေါ်မှာမူတည်ပြီးတော့၎င်းသူ့ရဲ့ဆွဆွာအရင်ချင်းပေါ်မှာမူတည်ပြီးတော့၎င်းယာလူတိုးဆောင်မွေးလေးတွေအမြဲတမ်းဖြေရပါတယ်။ဖြေတဲ့အခါမှာယာလူတိုးသွားတိုင်းမှာလည်းအဲ့ယာလူတိုးတဲ့ level တစ်ခုချင်းစီမှာမူတည်ပြီးတော့ကျမတို့လေ့ကျင့်ရေးဒီဘက်ကနေပြီးတော့အမြဲတမ်းသင်တန်းနေပို့ချပေးပါတယ်။ဒါဒီအကုန်လုံးကိုကျမတို့က regular training program လို့ခေါ်ပါတယ်။ဆွဆွာ new chemistry track ကိုလက်ရှိရှိနေတဲ့ promoted employees track ကိုကျမတို့ဒါမျိုးလေးတွေတွားထားပါတယ်။နောက်တစ်ခုကကြတော့ဗာလဲဆိုတဲ့အခါကျတော့ refresher training လို့ခေါ်ပါတယ် moment သင်တန်းလို့ညီမလို့ပြောလို့ရတယ်ဆိုတဲ့အခါမှာဝန်ထမ်းဖြစ်သွားပြီဆိုရင်သူဝန်ထမ်းတယောက်ချင်းကသူလုပ်ရမယ့်အလုပ်ပေါ်မှာမူတည်ပြီးတော့ထပ်မံပြီးတော့သိရမယ့် products နဲ့ပတ်သက်တဲ့ knowledge တွေနောက်တစ်ခါ process နဲ့ပတ်သက်တဲ့ knowledge တွေပြီးသွားတဲ့အခါမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာဆွဆွလို့ခေါင်းဆောင်တွေဖြစ်လာရင်ခေါင်းဆောင်တယောက်တည်တည်တိုက်တဲ့အကြောင်းအရာလေးတွေအဲ့ဒါတွေနဲ့မူတည်ပြီးတော့လည်းကျမတို့အမြဲတမ်းပံ့ပိုးပေးတဲ့ဒီ external ရော internal ရောပေါ့နော်ဖိတ်ခေါ်ပြီးတော့ customer training တွေအများကြီးလုပ်ပေးပါတယ်ဒါလေးတွေကိုတော့ကျမတို့ refreshment training လို့ခေါ်တယ်နောက်တစ်ခုကကျတော့ကျမတို့career development training ပေါ့နော်၃ပိုင်းပိုင်းထားပေါ့ဆိုတော့နောက်ဆုံးပိုင်းလေးက career development training လို့ခေါ်တယ်အဲ့ဒီအပိုင်းမှာဆိုရင်တော့သူတက်ဆိုင်ရာ potential ဖြစ်သောဝန်ထမ်းများပေါ့ level အမျိုးမျိုးကနေပြီးတော့စွမ်းရည်ပြီးွားတယ်လို့ယူဆရတယ်ဟိုဒီဝန်ထမ်းနေတွက်ကိုအပြည့်မှာ master သင်တန်းနေ diploma သင်တန်းနေဆက်ဆွားလို့မြန်မာနိုင်ငံတော်ဘဟုဘဏ်ကနေချမှတ်ထားတဲ့သင်တန်းနေအဲ့ဒီနိုင်ငံအတွင်းမှာရှိနေတဲ့သင်တန်းပေါင်းမျိုးစုံအပြင်ကိုနိုင်ငံရဲ့ချားမှာတခြားဗန်ဒီကိုသွားပြီးတော့လေလာရေးလွှတ်တာမျိုးတွေနောက်တစ်ခါ study trip သွားတာမျိုးတွေအမျိုးမျိုးပေါ့လေအဲ့သင်တန်းတွေအကုန်လုံးကိုကျမတို့ဘက်ကနေပံ့ပိုးပေးနေပါတယ်အဲ့တော့ဆက်ဆုပ်ကဒီသင်တန်းတွေပံ့ပိုးပေးနေတဲ့အတူတူ HR department နဲ့ပူးပေါင်းပြီးတော့အဲ့ဒီဝန်ထမ်းတစ်ယောက်ချင်းစီအတိုင်းအတွက်ကိုကျမတို့က job rotation လို့ပြောတဲ့လှည့်လည်ပြီးတော့တာဝန်ထမ်းဆောင်တဲ့ဥစားလေးဘန်ကွဲတစ်ခုကနေနောက်ထပ်ဘန်ကွဲတစ်ခုကိုသွားမယ်ဘန်ကွဲတိတိလေးကနေဘန်ကွဲကြီးကြီးကိုသွားမယ်ဒါမျိုးလေးတွေနောက်တစ်ခါ job enhancement ပေါ့နော်ဘန်ကွဲတိတိကိုတာဝန်ထမ်းဆောင်နေရတာနေကြီးကြီးကိုရောက်တယ်အဲ့ဒီအပြင်ကိုဘန်ကွဲဘန်တစ်ခုကိုထပ်ပြီးတာဝန်ထမ်းဆောင်နိုင်မလဲဆိုတော့ဒေတာပိုင်းဆိုင်ရပေါ့နော်ဌာနတာဝန်ခံတွေအဖြစ်ဖြစ်လာအောင်ဆွဆွာလို့ဒီဘက်က supporting mind ဆိုလဲ supporting mind ကနေသူတက်ဆိုင်ရယာလူတိုးဆောင်မွေးရီတွားတဲ့ဥစ္စာကိုကျမတို့ဒါပြောမယ်ဆိုလို့ရှိရင်တော့ career development program ပေါ့နော်အဲ့ဒါတွေကိုအမြဲတမ်းပြုလုပ်ပေးနေပါတယ်အဲ့တော့ ARB ဘဏ်ကိုပြောမယ်ဆိုရင်ကျမတို့က learning society တခုလို့ကိုပြောလို့ရပါတယ်အဲ့တော့ ARB ဘဏ်မှာအလုပ်လုပ်ကြမယ်ကျမတို့ learning and development ဌာနကိုဝင်ရောက်ပြီးလုပ်မယ်ဆိုလို့ရှိရင်လဲဒီကိုယ်တို့လဲရဝန်လဲဝပေါ့နော်ကိုအတွက်တမွေးဝန်ချောင်းလုပ်ငန်းတခုရတဲ့အပြင်ကိုတခြားသူတွေကိုကိုရီဌာနကနေပြီးတော့အမြဲတမ်းပံ့ပိုးပေးနေရတဲ့သင်တန်းတွေကိုစီစဉ်ပေးရမယ်သင်တန်းတွေကိုပို့ချပေးရမယ်ဆက်စွာလို့ trainer ဆိုလဲ trainer တယောက်ရဲ့တာဝန် duty ဝတရားတွေရှိမယ်နောက်တစ်ခါဒီသင်တန်းချောင်းဆိုလဲသင်တန်းချောင်းနဲ့ပတ်သက်တဲ့ကိစ္စရေးအကုန်လုံးပေါ့နော်တာဝန်ယူဆောင်ရွက်ပေးရမယ်အဲ့တော့အမြဲတမ်းသူများနှစ်ခါကို support လုပ်ပေးနေရတဲ့ဌာနအဖွဲ့အစည်းတစ်ခုဖြစ်နေတယ် Learning Society ထဲမှာကိုလည်း learner တယောက်အနေနဲ့ပြီးနောက်ထပ်ကိုရဲ့ supporter တယောက်အနေနဲ့ပေါ့တာဝန်ထမ်းဆောင်လို့ရပါတယ်အဲ့ဒါကြောင့် ERB ဘဏ်မှာအလုပ်လုပ်ဖို့ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်